ပြည်သူများအားလုံးမေမင်္ဂလာပါရှင်အခုတင်ဆက်ပေးခြင်းတဲ့သတင်းကြောင်းရာကတော့မြန်မာငွေကျပ်25ဒိန်နဲ့အားပေးနိုင်မယ်အဆိုတော်မျိုးကြီးနဲ့ဝိုင်းဝိုင်းတို့ရဲ့နူဗိုတဲဖြောပြပွဲအကြောင်းလေးကိုတင်ဆက်ပေးသွားပါမယ်ရှင်ပြည်သူချင်းမြန်မာငွေကျပ်25ဒိန်နဲ့အားပေးနိုင်မယ်အဆိုတော်မျိုးကြီးနဲ့ဝိုင်းဝိုင်းတို့ရဲ့နူဗိုတဲဟိုတယ်ကဖြောပြပွဲအကြောင်းဟာလူမှုကွန်ရက်စာမျက်နှာပေါ
ဒီနေ့ကတော့ဒီနေ့ရဲ့အစီအစဉ်လေးကိုတင်ပြပေးမှာဖြစ်ပါတယ်။ဒီနေ့ရဲ့အစီအစဉ်ကတော့ဒီနေ့ရဲ့အစီအစဉ်လေးကိုတင်ပြပေးမှာဖြစ်ပါတယ်။ဒီနေ့ရဲ့အစီအစဉ်ကတော့ဒီနေ့ရဲ့အစီအစဉ်လေးကိုတင်ပြပေးမှာဖြစ်ပါတယ်။ဒီနေ့ရဲ့အစီအစဉ်ကတော့ဒီနေ့ရဲ့အစီအစဉ်လေးကိုတင်ပြပေးမှာဖြစ်ပါတယ်။ဒီနေ့ရဲ့အစီအစဉ်ကတော့ဒီနေ့ရဲ့အစီအစဉ်လေးကိုတင်ပ
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်အဆိုပါအကြောင်းအရာကိုတင်ဆက်ထားသူကသူတို့တိတ်တိတ်တက်တက်ရရလေးလုံးမဲ့ပွဲပါဝိုင်းအများကြီးမရောက်ထားဘူးလူနေနေကိုအားရပါရဖြောပြဖို့ပြောထားပါတယ်သူတို့နေ့ကိုလည်းလွမ်းနေကြလောက်ပြီးထင်လို့ပွဲစီစဉ်ဖြစ်တာပါဝိုင်းအများကြီးမရှိလို့မြင်မြန်မှထားမှဝိုင်းကောင်းတာလေးတွေရမှာပါလို့အတိပေးလာခဲ့တာပဲဖြစ်ပါတယ် ဆိုတော့လေးဖြူနဲ့အငဲတို့ကိုဖြောပြဖို့အတွက်ပြည်သက်တွေကတောင်းဆိုထားပေးမယ်သူတို့နှစ်ယောက်ကတော့လောလောဆယ်ဖြောပြပွဲမရှိသေးဘူးလို့ဖြေကြားထားတာဖြစ်ပါတယ်မြန်မာငွေ25သိန်းဟာဒေါ်လာနဲ့ဆိုဒေါ်လာ100လောက်ပဲကြတယ်မှာဖြစ်တယ်လို့လူ100ယောက်အခန်းနှစ်ခန်းစကော့ဝီစကီတစ်လုံးဘီယာဝိုင်းနဲ့အမီးတွေဖရီဘလိုရပြီပြည်သက်ကြီးလွန်ဆွနေတာကြားပြီးဖြစ်တဲ့ ICA ဖြောပြမှုကိုသုံးနာရီစတိုင်အပတရခန်းစားရမှာဖြစ်လို့တန်တယ်လို့ထင်စားတာမမဘူးလို့ယူဆစရာရှိသလိုပြည်သက်တွေအနေနဲ့ရောဒီဖြောပြပွဲကတန်တယ်ထင်သလားဆိုတာကိုဖြေကြားပေးခဲ့ပါအောင်ရှင်